အားလုံးမင်္ဂလာပါစာမေတူညီပါတယ်မေဒီနီကတော့မြန်မာစီးပွားရေးလုပ်ငန်းရှင်မျိုးသမီးကွန်ရက်ပေါ့နော်မြန်ဝင်ရဲ့ဂျင်ပါဒီတရင်ချပွဲစည်းလေး Shiny Hub ဆိုရဲဒီပွဲစည်းလေးမှာရောက်ရှိနေဖြစ်ပါတယ်အဓိကဒီပွဲမှာဒီပွဲမှာပေါ့နော်မြန်မာစားတောက်တွေရောမြန်မာထုတ်ကုန်တွေရောပေါ့နော်အဓိက local product တွေကို support ပေးရအောင်နော်ယူယူကြောင်းလို့မဟုတ်ပဲねအဓိကတော့နိုင်ငံများကိုသွင်းပို့နိုင်တဲ့ quality အဆင့်တွေကိုမှဟိုလုပ်ထားပါတော့เนาะဆိုတော့ပြည်ရင်းပြစ်ကိုအားပေးရမယ်ဒါလေးကတော့ green hand cup ပေါ့နော်ထောဘက်ဒီခိုင်းဆက်ထောဘက်ဒီပေါ့နော်ဟိုရှမ်းပြည်ဘက်မှာစိုက်ထားအဲ့ထောဘက်ဒီလေးရဲ့အရာသာလေးတော်တော်လေးစားကောင်းတယ်ကျမ်းမာရေးအတွက်လည်းအရင်ကောင်းပြီးတော့လေဒီမြန်မာနိုင်ငံမှာလူမျိုးနိုင်ငံများခိုင်းဆက်ထောဘက်ဒီထုတ်လုပ်နေတယ်ဆိုတော့အရင်ကောင်းတယ်တစ်ချိန်ကျရင်ရှမ်းပြည်ဘက်သွားပြီးတော့ထောဘက်ဒီချိန်နဲ့ရိုက်ပြအောင်ဒါကတော့အလှူအမလက်ဖက်ချောက်လေးပေါ့နော်သူကဟို story line လေးနဲ့ဟိုလက်ဖက်ချောက်တစ်မျိုးစီမှာပေါ့နော်ရှိတယ်ဆိုတော့ဟို marketing strategy လည်းမိုက်တယ်တကယ် product ကလည်းရှမ်းပြည်ကလက်ဖက်ချောက်လေးနဲ့တေချာလေးဥမာလေးလုပ်ပြီးထားဆိုတော့ဟို export quality လည်းပြည်ရမလို့တေချာ packaging ကအဆပ်အရင်ကောင်းဒါကတော့မင်းကြီးပြောမန္တလေးမုတ်တီပေါ့နော်အဲ့မန္တလေးမုတ်တီအရသာစစ်စစ်ရအောင်လို့လုပ်ထားပေးတယ်ပြီးရင်နိုင်ငံခြားရောက်နေမြန်မာတွေလည်းမန္တလေးမုတ်တီကိုလွှမ်းလို့ရှိရင်စားလို့ရအောင်လို့လူမျိုး instant လေးနဲ့ထုတ်ပေးထားတယ် instant ဆိုရင်တော့တာရှိဆေးတွေမပါဘူးဘယ်ကလာလဲပကုတ်ကူอ่ะโอ้โอ้ညပကုတ်ကူစောင်းတယ်တထဲအဲ့လိုမျိုးဝယ်ဘူးတယ်တော်တော်လေးခြုံလို့ကောင်းတယ်တထဲတော့တော့ဝင်နော်အလကိုင်ပွားအစိုးအဲ့တော့အနမ်းရှိရှိဘောဘာလို့ပြောတာဒါလေးကကွာဆာဆိုးပါနော်သူအသားလေးကပါလဲမပါဘူးပူလဲမပူဘူးအစင်လေးကစလို့နေစံတထဲဝင်လိုက်တယ်နော်ဘန်ကောက်ဒီဘက်သွားလို့ရှိရင်အဲ့လိုအမြဲဒါနေချာဖမ်ကငပြောကြော်ပါနော်ဖီချန်ငပြောကြော်ဒီမွေငပြောကြော်ငပြောကြော်အစိုးလည်းရှိမင်းစံတော့ဘန်ကောက်သွားပြီဆိုရှင်အဲ့လိုမျိုးအသီးတွေကိုအသီးကြော်တွေကိုဝယ်ရပါနော်ဆိုတော့ဒီလိုမျိုး local မှာဒီလိုမျိုးထုံနိုင်နေဆိုတာအင်တန်ကွန်ယူရာကောင်းတယ်စားလို့လည်းကောင်းတယ်မင်းစံတော့အဲ့အစိုးလေးကိုပူကြိုက်တော့အစိုးလေးထုတ်ဝင်လိုက်ဒါလေးမြည်ကြပါဒါဒီဟာနော်မိုင်အပူတိုင်ဟုတ်ကဲ့ဒါလေးမတော့ဒါလေးကတော့တဘာဝပါပဲဒါလေးမတော့လို့အော်မြန်မာဆိုရင်တော့ငပိကြိုက်ပါနော်တထေးကြိုက်ငါငပိအကျိုးနှင်ကြိုက်ကြတော့လူမျိုးဟိုဘူးလေးကဟိုဖန်ပလင်းမဟုတ်ဘူးကော်ဘူးနဲ့ဆိုတာနိုင်ငံခြားမှာငပိလွမ်းနေမြန်မာတွေအတွက်ဆိုအရင်အဆင်ပြေရယ်ပက်ကေ့ချင်းလည်းတတရရဲ့အလေးနဲ့တကယ်လို့မှအများကြီးယူမယ်ဆိုလို့ရှိရင်တော့ပက်ကေ့ချင်းတစ်မျိုးပြောင်းပြီးဟိုထုတ်ပြတာပါနော်ဆိုတော့ရမိုက်ကဒါကောင်းしょရေဒါကတော့စုမြမကောင်းしょရေပေါ့နော်တဘာဝပစ္စည်းနဲ့ထုတ်လုပ်ထားတယ်မင်းဆန်းတဘောကြပါနော်မင်းဆန်းဆိုရှင်ဟိုအဖေကအခုပြောင်းတဲ့ဂျင်းရှိရောကိုလည်းကြွမှကြတော့လူမျိုးဟိုကက်မီကယ်မပါတဲ့ဟိုအမိုနီးယားပေါ့မပါဘူးပေါ့နော်မပါတဲ့ကက်မီကယ်မပါတဲ့ဒီလူမျိုးကောင်းしょရေလေးပို့ပြီးတော့ကောင်းရင်ပြီးတော့မြမ product ဆိုတော့လည်း RPM ပေါ့ပက်ကေ့ချင်းအစားမိုက်တယ်ဟိုမှာဒါအဆက်ဒါအချို့သာမတိလို့ရှင်နိုင်ငံခြားကလာတယ်မျိုးပဲเนาะဟုတ်တယ်ပါမထည့်ပါဘူးဟုတ်သူကတော့ပါမစီးမပါဘူးအော်အော်လေးမတော့ easy way ပါမျိုးဒီကတော့เนาะကော်ရီမှာသူဆရာကြီးပေါ့ဟိုစောက်လည်းရမ်းကောင်းတယ်ကော်ရီဆိုတာနဲ့ easy way ပါမျိုးတွေကိုပဲတန်းမြင်တာပေါ့ဆိုတော့မင်းဆန်လေး easy way မျိုးတွေကော်ရီလည်းအများကြီးစားပြပူခဲ့တယ်ထန်တော့အကျော်တွေပေါ့เนาะဆိုတော့အဲ့လိုခီးသွားလို့ရှင်ထန်တော့ကြော်ကြီးလည်းဆောင်းသွားလို့ရှိတယ်ဒါကပါစီမြေပဲစီဒါဒါကြားရည်လေးထဲဒါတော့မမေးအရင်စဝင်စားတဲ့အဲ plan B ကပြားရည်လုပ်ငန်းအကြောင်းပါနော်ဆိုတော့ပြားရည်ကိုသူကပင်းတဲ့ဘက်မှာကိုယ်ရံမွေးမြူပြီးတော့အစင်းမြင့်မြင့်ထုတ်ထားပါနော်ပြားရည်ဇီးပြားရည်ဆိုလို့ရှင်အဲ့လိုမျိုးပါနော်ဇီး flavor နဲ့ထည့်ထားဖို့ပဲねတကယ်ဇီးပင်တွေကဇီးပင်တွေကဟိုဝုံမုံတွေကိုယူပြီးတော့မှပြားရည်ထုတ်ထားပါနော်ဆိုတော့တကယ်ဟိုကျမတွေအတွက်လည်းရန်ကောင်းတယ်ပြီးမြန်မာနိုင်ငံအနေနဲ့လည်းဂုဏ်ယူစရာကောင်းတဲ့ product တစ်ခုပဲ။ဒီ Just Bakery ဆိုတဲ့ cheesecake နဲ့ cookie လေးရှိတာပါနော်။သူကဟို sugar free ပေါ့နော် sugar free cookie လေးလည်းရှိတယ်ပြီးနက်ထိုင်လေးလည်းရှိတယ်။အဲ့ဒါမချိုးဘူးပေါ့။အင်းနည်းအချိုးပေါ့နော်။ဟာ။ဒါဆက်မှာတော့မများတော့လက်ခံရပါမယ်။ဟာ။ဒါလေးကနည်းနည်းလေးပိုပြီး creamy ဖြစ်နေတယ်။ဟိုကကြောင့်နည်းနည်းလေးပို့ပြီးတော့တင်းတင်းလေးပို့ခင်းတယ်ဗျာ။ဒါပေမဲ့ရလာတစ်မျိုးစီပါ။မအာလူကြော်ပဲရလာလေ။ဒီရွှေမျိုးကအာလူကြော်လေးဆိုသူစီတန်းတန်းနဲ့ကြော်ထားပါတော့။သူက packaging ကစား zip bag လေးနဲ့ဆိုတော့ဟိုစားလို့မကုန်ပါလဲပြန်ပိတ်ပြီးတော့ဟိုနောက်နေ့ထပ်စားလို့ရ။ကြော်လေးပို့ကြရအောင်။ဟာကျေးဇူးပါ။ဒါမီးလို့ရတယ်မနော်။စကားရွေးထောင်းလာလေ။ဟုတ်။ဒါနဲ့တော့ကြာပါကွာတယ်မှာဒါကတော့အသားကြီးနေပါလေဒါကတော့လက်ဖက်နေပါလားဟုတ်
าจะเราเบียร์อะไรมาเขาสักแค่นี้เลยใหญ่สลับไปตามเขาตาเจ้ามันจะอู่เจ้าตาเจ้าสักจูนี่จ๋อตาเจ้าดีจ๋อตามอยู่อีกเวียจะสักสักกูยาวมั้งดีจิเม่ดีพุทธิโตอาลุจ๋อเราเวียซ่าใจมั้งตัวสักยาดาปูใจตัวโอ้สักเลยประมาณ 1x 2x หรือว่าชิลล์มาลายาดาลีเล่ก้าวนะโอ้เวลาเราเก้ามาซ้ายเนี่ยยังคงนอนยาวโกงฟูดพอสการ์ดีบานาน่าชิปส์ลีแพ็กเกจเนี่ยชิปปุยังเก่าเนาะบางก้าวมาเลยดูยาเด็ดชิปส์ดีลงไปตัวแพ็กเกจเนี่ยเราเนาะว่าจุ้ยเสียเลยยังดรายผิดตัวหมดเน้นเน้นลีที่มันไว้ชาลิชีดีแต่ตัวชูเดียร์ยาดาเลียปูวิโดสตรองเพียวไว้อันนี้เป็นยังยังชิ้นยังครับแต่เน็ตอาดารามยังวันนี้สปีดทาร์เรสูยาทาร์เรสโปรเดลีวันเนาะส่วนโอဒီအစီအစဉ်တွေထုတ်တဲ့ Top Bank နဲ့နိုင်ငံညာလာတာများပြင်မယ်ဒီအစီအစဉ်တွေထုတ်တဲ့ Top Bank ကိုဒါ Local Product တွေနဲ့တွေ့ရတော့ဒါကိုယ်ဝင်မြောက်ဖို့ကောင်းတယ်ဒါလေးတိုက်တယ်ဒီတော့မှဒါလေးပို့ပို့တိုက်တယ်သူ့ရဲ့အရာပါလေးရမိုက်တယ် Packaging အစားမိုက်တယ်အာဖေးမြူဂျီဒီကွာပောင်ကြောက်တို့ဘာလို့တဲမှာဆိုမင်းမင်းဆန်ကဒါလေးပူတက်တယ်ဘီယာနဲ့တွဲပြီးရစားမယ်ဆိုရင်အဲသမွား60တို့ဘာလို့ဆိုရင်ဟိုပက်ကလာဟင်းနဲ့ဆိုရင်ရှယ်ပဲတာဒါအွန်လိုင်းအနေနဲ့ရောင်းပေးတာဘာလို့ကျွန်တော်ဂျင်ညာထဲမှာတော့မပါသေးဘူးပါသေးဟုတ်ကဲ့ဟုတ်ကဲ့တော့မကြသေးခဲ့တယ်နော်ဟုတ်ကဲ့ပေးဖို့တို့ပါနိပါဖန်တီရကြတော့ဒနီဘူးကြောက်ကနေဟိုဒနီဘူးကြောက်ရင်းနေကြအောင်နော်တဘာဝ organic ဆီစစ်ပစ်တဲ့အတွက်ဒီတနည်းပင်ရနေတနည်းဘူးလေးကိုခူးပြီးတော့မှတဘာဝတိုင်းအချောက်ခံထားတဲ့တနည်းဘူးချောက်ပြီးတော့ကျမ်းမာရေးအတွက်ဂျိုးအနေနဲ့အများကြီးရှိရောနော်လူကြီးတွေအတွက်ဆိုရင်အရင်တင်တယ်ဒီလိုရိုးရဆန်းရည်လေးဆိုပုံမှန်ဆိုရင်တော့ဒီ DOB ကလာတဲ့ဟာပဲတွေ့ရမှာเนาะအခုလိုမျိုးဟိုမြန်မာပြည်ကဒီရှမ်းဆန်အနေထုတ်ထားတဲ့ဒီဆန်ရက်လေးတွေကိုမှဟိုရိုးရိုးထုတ်နေမှာကပဲねသူက packaging လာလေးနေဆိုတော့ဒီဟိုမြန်မာလက်ဆောင်နေလည်းဟိုပေးရတဲ့ခါမှလည်းဟိုဟိုကောင်းတာမဟုတ်เนาะဟိုတကယ် premium 5နှစ်ဆိုလို့ရှိရင်တပူလုံးမှသူက4000လောက်ပဲရှိတယ်တပူလုံးမှ1000ပဲကျ5နှစ်တက်တန်အကျပ်ကုန်ပါရွှေရူအာဒီတပတ်ချုံတယ်ကြီးရာတရင်ကျကတော့ဗို့အတွက်မိမိအမေမိအတွက်ဗောနော်တခုတစ်ထည့်ဝင်သွားတယ်။ဩဘာဟိုချီပိတ်သွားဘူးကျုပ်ကျက်ဘယ်တော့မတားလုကဲပဲလားဘယ်လိုပါဘူးလားမဟုတ်ဘူးခါအခါအခါနဲ့လာခုနဲ့ဟုတ်ဩအခါအခါကိုစောက်ခင်ရင်ကိုစောက်ခင်ရင်ကြည့်မယ်ยาบาเร่จอกดาละดาวาเล่เย่แท้ตัวฉีดาเสดาละวากงฉีเน่เบ้ตัวจาวอธิกะเมียนๆเล่เย่แท้บ่เล่เน่เย่ทาได้หายตู้เด้ตู้ดีอนาเย่สุเล่เล่เน่เบ้เย่ทาดิมาดาเล่สุโอ้ชุยโยดิฮะโหเส่มาป่าวกะลอนเล่ดิเน่อยู่เบ้ดาเล่ย่อตะละบ้อဖြစ်ပါတယ်ခရင်ซ้าซ่าဖြစ်တဲ့ตะละบ้อเล่ဖြစ်ပါတယ်ဒီမှာကြရားဖြစ်ပါတယ်ကြရားဒီဘက်မှာဒါတော့ကြရားရိုးရာခေါင်ရည်ဖြစ်ပါတယ်ဒီဘက်ကတော့ကချင်ဖြစ်ပါတယ်ကချင်ကျတော့ကချင်ပစိုးရည်ရှိမယ်တွေ့ခုရှိပါခင်ဗျဟုတ်ဒီဟာဒါမျိုးရည်နဲ့တွေ့ဘူးဟုတ်ကဲ့ဒါဆိုကချင်ပစိုးအကွက်တယ်ဒါမျိုးလေးထပ်သွားထပ်လာဆိုရင်ဒါမျိုးလေးဒါလေးတွေပို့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 ဖြစ်တယ်ဟုတ်ဒါရိုးရာကွက်လေးကတော့အများနဲ့ဟုတ်ကြတယ်ဟုတ်มอมเบซอมอมมอมมอมเบซอนี่ชื่อเลยมอมถ้าเรายะไข่ขึ้นไปได้ยะไข่ยะไข่ทําไมนี่ล่ะมาล่ะโอ้ออดาปะซูแต่ยะไข่เบซูบ่เอาจบพี่ล่ะโอ้จะแท้จริงโอ้อะไรอ๋อရှမ်းဖြစ်ပါတယ်ဒါဘာလဲဆက်လက်ဖက်ချောက်ဟုတ်ဟုတ်ဒီပေါ့ဟုတ်ဟုတ်အရှမ်းပဲထွက်တာပင်တရားဟုတ်ကဲ့ခင်ဗျာပင်တရားပဲသူကချင်းဖြစ်ပါတယ်ချင်းကွက်မှာကြောက်သူကအမဲနဲ့
ผ่าท่าอ๋ออ๋อดันนูติเตชิอ๋อดาหัวชิมบะซูเวชิมบะซูอ๋ออ๋ออ่ะกันก็ชิมบะซูนี่ค่ะเลยนั่นอยู่กันเจมาหลัวได้รู้สึกรู้สึกอ่ะเนาะแล้วว่าบ่ว่ามาอูมาหมดเลยสอดาก็ชิมบะซูบ่เนาะชิมบะซูมากันก็ชิมบะซูมาดาถ้าตั้วถ้าหลาวรู้อย่าเลยดาจ้ะတော့ตัวอ่ะป่วยนี่ป่วยตับบ่เนาะป่วยตับดาမျိုးนี้ชิมမျိုးนี่สิเอาชมอ๋ออ๋อดาမျိုးฉုံนะไปเลยไม่งั้นต้องเอาตัวดาลีอยู่ก็ได้อ๋ออ๋อนี่มาอ๋อซาบูดีชิ้นเยโยยาซาบูดีဖြစ်ပါတယ်ဟုတ်တယ်เนาะအမှန်ပါနားလို့ရအောင်ဟာဒါတော့မြန်မာဖြစ်ပါတယ်အဲ့တော့ချီရဲ့ပေါ့ဒါတော့ချီရဲ့ဘုရဲ့ဆက်လာကွာတော့ဒီကဲတော့ချီရဲ့ဘုရဲ့ဆက်လာမှာတော့လေရှော်လို့ရတယ်ဟုတ်လားရောเท่าปองน่ะตะช้องโห500ติดติดนะครับเดี๋ยวว่าครับปกติมันจะอายใส่นี่ปัดซาวมาเนเน่เวตาโอ้ครับมีมาเยอะไปเท่าไหร่เนาะโอ้ไอซุปเปอร์ဒီနှစ်ခုကပါကွာလဲမှာဒါ flavor နဲ့ပကရင်မိုးဟင်းငါဖြစ်ပါတယ်ပကရင်မိုးဟင်းငါနည်းနည်းလေးအလိုမျိုးတော့အရေးကျဲရပါတော့ပြဩော်ဒီကရောင်းတော့ဒါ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 မြန်မာမိုးမိုးငါမလည်းပါပါအပတ်ထည့်ပြရတယ်ကောင်းပါတယ်ထောင်းတောင်းကိုပွန်လေးနဲ့ရှင်ရပါတော့เนาะဆိုတော့ဒီမှာ3000ဆိုတော့ဒါလေး3000အဟမ်းဆက်ပြီဟုတ်တယ်ဒီပါအဲ့ဒါအပိုင်းဒီဖက်ဝင်လို့အဲဒီပါဆေးဝါဖက်တမင်းကိုအဲ့လိုထောက်လာဘူးလို့ဆိုမျိုးဆိုဖက်တမင်းအောင်စားကြပါဘာလို့ဝင်လာလဲခုမမင်းတို့ဒီမြန်ဝဲကျင်ပါတဲ့ Shiny Hus Local Product လေးတွေဒီ quality ကောင်းမှုတွေကိုမျိုးတွေ့ရတော့အရင် NO1 တာရတယ်ပြီးတော့ဒီကိုယ်နိုင်ငံကမြန်မာနိုင်ငံမှာခုလိုမျိုးအဆင့်မီတဲ့အစားအသောက်တွေလူသုံးကုန်တွေရှိလာတယ်ပြီးဒီ Local Product တွေကိုလည်းပြည်တွင်းသားမှာကဒီပြပါတီကိုမှတွင်းနိုင်ငံ quality တွေကိုဟိုလုံနိုင်တာပေါ့နော်ဆိုတော့စူးစူးစီးစီးနဲ့စီးစီးလုံးလုံးနဲ့အလုပ်လုပ်နိုင်အောင်တွေ့ရတော့အရင်ဝမ်းတာမိပါတယ်အော်အများကြီးနောက်ပိုင်းကြလို့ရှင်လဲလို့မြန်မာ product တွေကိုဟို export quality ထိရောက်အောင်လို့လုပ်နိုင်မယ်လို့မြင်အများကြီးမျှော်လင့်ပါတယ်နေချွေလောင်းအောင်ကျေးဇူးများပါတယ်